ချေးလို့မယ်လေပြီးတော့အဖေလည်းရှော်မယ်ပြီးတော့အကုန်လုံးတက်လဲအစားတော့ချက်ပြုတ်ပေးမယ်နော်နော်ကျမတို့နေမတော့ပါနဲ့တော့ဟိုဝင်ပြီးဘာဖြစ်နေရလဲကွာဟမ်ငါတို့မင်းဘုံတို့ဘုံကြီးကိုဖြစ်နေတာငါတကယ်တော့ကွာငါမင်းကိုတောင်းလာပါတယ်ကွာနော်ဒီပြန်လိုက်သွားလိုက်ပါကုလားပြီသူခေါ်သွားလိုက်ပါကျေးဇူးတင်ပါအာဆိုပြီးဒီနေ့ရိုက်တဲ့ကနာမည်ကချစ်မိတော်လဲလို့မြင်ရပါတယ်။အာဆိုပြီးကဒီမှာကဆိုပြီးပထမဆုံးဖက်မှာအရန်ဟိုဟိုမောက်လာတဲ့တတိသမီးပေါ့နော်။တတိသမီးမဟုတ်တတိပေါ့။ဟိုလုပ်ငန်းတွေအကုန်လုံးကိုလုပ်ကင်နေတဲ့တတိမတယောက်ပေါ့။ဂတိပါဆွဲကမလေးအဖြစ်သိရစားပါတယ်။အဲနောက်ပိုင်းမှာတော့အတိတ်မိသွားပြီးတော့ဟိုနာမည်ကမေဘဝင်ဆိုပြီးပြောင်းသွားတယ်ဟာ။ကျွန်တော်ကမွေတို့ခင်ဗျာဘာဖြစ်နေလဲ။ဟမ်ခနဲ့တော့ပါပြောနေမကြောက်ဘူးလားသွားတော့လေကွာဘာလူကြီးရဲ့စကားပြောလဲသွားတော့သွားအာဂီတာနဲ့ပတ်သက်လို့ဆိုပြီးအခုဒီဆယ်လပိုင်းနဲ့မှာတော့ငါဒီနဲ့နှစ်ယောက်ဆိုထားတဲ့တချင်းလေးတစ်ပုဒ်ဆိုပြီးဆယ်လပိုင်းသူမဟုတ်ဆယ်တလပိုင်းဒီတည့်နေရလာပေါ့နော်အဲ့လောက်မှဖြစ်မဲ့ထင်တယ်မေးစင်းတွေပါရတော့အကုန်လုံးဆွဲပြီးသားပြီဒါပေမဲ့ဟိုတော့မလုပ်ရသေးဘူးပေါ့နော်ဒီ online မှာပဲအရင်ဖြတ်မှာပါ online မှာဖြတ်ပြီးတော့မှပဲနှစ်ပုတ်ထုတ်မှာဆိုတော့အဲ့နှစ်ပုတ်လုံးအားလုံးရိုက်ပြီးတော့မှ MTV ရိုက်သွားပြီးရိုက်ပြီးပြီဆိုတော့မှပဲဆိုပြီးevan အနေနဲ့ထွက်ပြန်ပါပါဟုတ်ဆိုပြီးအနေနဲ့ဒီဆိုဘက်မှာပေါ့နော်တိရစ္ဆာန်ဘက်မှာလည်းဆိုပြီးကောင်းတဲ့ကားလေး character မျိုးလေးတွေနဲ့ထပ်ပြီးတော့တိရစ္ဆာန်မအောင်မပြောချင်ပါဘူးသားတော့နည်းနည်းမှကြီးသလားနော်ဟုတ်ကဲ့ကြီးတယ်လိုက်ကြီးမင်းတို့လူကြီးတွေအားကြီးမင်းတို့ရုပ်ကြီးနဲ့ဒါပေါ့ချောင်းလဲကျွဲ့လို့မရတဲ့ရရမွာလောက်ပါဒါရဲမနာ okay တခါရရမယ်နော်ဒီလာနေပြီဆဲလာနေပြီဒီကောင်ကမကြီးနဲ့လေဆွေထုတ်ကြောင်နေကြောင်နေထုတ်ပါအမနဲ့ကုတ်ကိုကြိုက်အာသွေးတွေအများကြီးနေတယ်ဒီပါကသွေးသေးသေးမြန်ပြီးလားအဲ့ဒါခက်ကြီးကပြန်အောင်ရောမဟုတ်ပါလားမကြောက်ပါနဲ့အဲ့လိုတွေမကြောက်ပါနဲ့ဟာတီဗီလဲမှာပြန်မှာတကယ်ဖြစ်နေရဟုတ်